ရနေဒါနာရောင်နဲ့2565ခုနှစ်လူတော်ဟာကောသာတကရ1983ခုနှစ်တပေါင်းလကွယ်နှစ်ခရစ်နှစ်2022ခုနှစ်မတ်လ31ရက်ဇာသာပတိနှင့်ဟိုင်းနာရှူခိုင်ဝက်လက်မြွနယ်မင်္ဂလာရေးစေဝါမင်္ဂလာယမကျောင်းတော်နှင့်ရပ်ဖတ်ပူဇော်သောဓမ္မဗရကျမ်းမြတ်ဒေသနာအပိုင်း42 26ခုမြောက်ဖြစ်သောဗြဟ္မဏဝတ်သမန္တာသကဝါလေသူအတ္တရာကိစ္ဆံတို့ဒေဝတာသဒ္ဓမ္မမုနိရာဇသသူနန္ဒုသကမောကရံဓမ္မသဝနာကလောအယံပဋ္ဌန္တာဓမ္မသဝနာကလောအယံပဋ္ဌန္တာဓမ္မသဝနာကလောအယံပဋ္ဌန္တာနမောတသဗ္ဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တရေတန္တာတန္တာစိတ်တတိတရဏတရဏဧထာလောကံတေဝဘုံမာဘုံမာသေဒေဝကုဏကန္နာကန္နာပြဝတသဗ္ဗကလံဧတေအာယတုဒေဝဝရကနကမယိမေရုရာဇေဝတံတောတန္တောတန္တောတဟေတုမူနိဝရဝသနံသောဓုမကံသမကသဗ္ဗေသူသက္ကဝါလေသူယက္ခဒေဝသဗျမနောသမေကတံပုံညာသဗ္ဗတံပတ္တိတာရကံသဗ္ဗေဒံနုမောဓေတဝသမဂါသာသနေရတံဗမရရိတံတုအရခာတုဝိသေသတောသာသနတသလောကတာဟုတ်ဒီဘဝတုသဗ္ဗတံသာသနပိဇာလောကေသာဒေဝရခံတုသဗ္ဗရာသဒေယောတုဒုက္ခေသဗ္ဗေပရိဝါရေအတ္တနောအာနိဂာတုမနာဝတုသာသဗ္ဗေညာတိပင်အာသတောဝါသောရတောဝါမနုဿတောဝါအမနုဿတောဝါအဂိတောဝါဥဒကတောဝါပိသာသတောဝါခန္ဓုကတောဝါကန္တကတောဝါနခန္ဓတောဝါဇဏဗရရောဂတောဝါအတ္တဓမ္မတောဝါအတ္တဒိဋ္ဌိတော်ဝါအတ္တပုရိသတော်ဝါသန္ဓဟာတိအတ္တမိဂခောနာကုကုရဧဝေစိကမနိတ္တပါတိမိဧဇာတရေဇာသူကရမဟိတယက္ခရခတာတိနာနာဘယတော်ဝါနာနာရောဂတော်ဝါနာနာဥပါဒဝတော်ဝါအရခံငနန္တုနမောတတဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓနမောတတဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓနမောတတဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓသရဒကဇိဝရပရခေပါမိဒိသုရိကင်ကံသမာရိယာမိလေရံမြောက်သင်္ကန်းငိုပေပါယနရသင်္ကန်းဧကတိတ္တမံသုံးထသောသင်္ကန်းကိုသာဆောင်းញံလက်ရှိသောပုဂ္ဂိုလ်ယေကြောင့်ငါသမာရဏစေရနာကိုကောင်းစွာဆောက်တည်ပါ၏အတိဒီကလာဘံပရခေပါမိပိဏပါတေကင်ကံသမာရိယာမိဟေဓမေမောဘအာမိတတောသဗ္ဗနေချာရှင်ရှာလက်ရှိသောဇွမ်းလုံးငါသွားခြင်းအချင်းရှိသောပုဂ္ဂိုလ်ယေအကြောင်းအင်္ဂသမာရဏဇိရဏကိုကောင်းစွာဆောက်တည်ပါ၏။လောလောပါစာရံပရခေပါမိတပရဏစာရိကင်္ဂသမာရိယာမိအင်းစင်မပြဆွမ်းရခြင်းလက်ရှိသောပုဂ္ဂိုလ်အကြောင်းအင်္ဂသမာရဏဇိရဏကိုကောင်းစွာဆောက်တည်ပါ၏။နာနာသနာဘောဓနာပရခေပါမိဧကာသနိကင်္ဂသမာရိယာမိပြောင်းရွှေ့ပြထူးသောနေရာနဲ့စားခြင်းကိုပယ်ပါ၏။ဒုတိယကဘာသနာပရခေပါမိပတ္တပိဏိကင်္ဂသမာရိယာမိနှစ်ခုမြောက်သောခွက်ကိုပယ်ပါ၏။တစ်ခွက်တီးနိုင်သောဆွမ်းကိုယူလက်ရှိသောပုဂ္ဂိုလ်အကြောင်းအင်္ဂသမာရဏစေရနာကိုကောင်းစွာဆောက်တည်ပါ၏။အာတိရိဒ္ဓဘောဓနာပရခေပါမိခရုပိစ္ဆာပတ္တိကင်္ဂသမာရိယာမိဒုလျာနာပုဂ္ဂိုလ်ဝိနိဒ္ဓပုဂ္ဂိုလ်တို့၏ဘောလုံးကျင့်ကြံသောဘောဇဉ်ကိုပယ်ပါ၏။ပင်မြင့်ဒီမာနောက်ပယ်မြင့်ဒီနောက်မှာရသောဆွမ်းကိုစားခြင်းအလေးမရှိသောပုဂ္ဂိုလ်အကြောင်းအင်္ဂသမာရဏစေရနာကိုကောင်းစွာဆောက်တည်ပါ၏။ဝိနာဒနာလောလောဘံပရခေပါမိယရာတန္တရိကင်္ဂသမာတိယာမိ။ကျောင်းနေရ၌ကောင်းမကောင်းစုံစမ်းမင်းမြဲခြင်းသောလျက်ဘောလောလီခြင်းကိုပဲပါ၏။ခြားသောကျောင်းနေရ၌နေခြင်းအလက်ရှိသောပုဂ္ဂိုလ်၏သမာရဏစေရနာကိုကောင်းစွာဆောက်တည်ပါ၏။
Karuna didala harayam vinya bezo da viyada moa damam. Banaramara doga garo one duga down gadi vimodam. Edena desa vazena dukida hondu banino. Karuna didala harayam ma karuna dom ya adwendavin. Lala vuela emya sibe unjilin da shuzina launo li shiro muveta do. Vinya bezoda viyada moa dhamma aradhamma divuda simi yamya vajja divuda maimango pe phyato muvita dham. Banaramara loka garong luna bhyama dadava alondo ye nyoyo ukhai limya bhyuraido sayada supshito muvita dham. Kadi vimodam deva manauda nirayane beda daraisam layasi ngadanto karima lathu tapin kinloto mubhita do. Dukadan saka chaukon lunai thonli nakon goda joshi yao kausamade suro muda bhita do. Vodam desa liva miyadayaku piyata chintin timyem beda piyashin goromya jikom. Aham khana bezaga damuhao aganya nauye nama damodha phyada virodhi. Taradam lemya jinyo yodhi jim shidi phyve. I lao enzali naudan shiliya shunji mano dongmado banamaro phyam. One wanda miya miya dunga bheyang waye chanda zi chao sumo dong laya. Uangyo layo la somoga shekho gadao laibai miya swa fayam. Iye swarana dika tong yata bide garole tong dan bide ga awanya baphi ngaya tong di garole khurga nike awanya baphi da. Damabara misi do jamya wan. Damabara bali do thakarana la si do damabara misi do jamya wan. Nasa chakum ya bide bhyama na wan. Shiozada jinyo jomya da bouna yi wutuwa jang yade. Sainta dota zayi da idiya de dana da go miya zwa miya di zero on jang rona ni nabu ni jinyo jomya da bouna goa jang miye hara mule. Toa na di miya zwa miya idiya de dana da go jaya ywe jinyo da sisi di piya ka mimi e na da jay chao ba atan e shi shi le gong da yan da do a. Amye swan lo jay jay ngô pye se le yi yan da da yi jwa la da mu da ka da bai go lan yu bi le a shing gong pye da yan da da di. Jwa la da mu jay ba pya shing gong pye gong da yan da da di thang da mu jay ba pya amman pye da zong da khu go so di shi da yan da hu. Kho jay ne sa da za ka go da le biyo so le shi to yang da de puru zin yan da di. Ibo na ka ngaro na yan da hu ye ma ke bi hu jan jay le gong yan da da di ibo na ka ngaro yan da pye go di bi hu jan jay le gong yin. Ito le alo zong da yan da di le alo alo shi jay di. Alo alo shi jay gong di pi yue to bo na yin do ma jwa ben ni jay le ka bo na di. Ko yi sen ya jen sa yi sen ya lo yi sen ya jen shi di pi a pe jang a shi ngong no di ma jwa la ben ni jay gong pi di ni hu jang da da yin ya sa pe ya go. Shi ko bhi le thwa jang go leo jya lima sa bhyati yano go khorong me cheta yano. Ito matwa bhen ne jing a jang di ya bhen nihu me ra mu toja yano di thwa jang go leo jya adi shi da cheta yano. Deno di yana uye ko jing go ta ya jya gong da lao me ra mya sa bhyati bhi ra do di ma ta ya jya ba bhiya u leo jya gong. Thoda bhi di shi da lu ro yi ito ko yo jing di jinyo ye so jing bhi cheta yano jinyo ye so jing na abha mati. Sensei Aapjanga Yana Bokona Na Bona Ye Chikhen Jinyo Jin Di Adang She Loin To Chang Tishe Dato Di Le Dana Udo Aliyang Ngo Pya Yue. Arata Poto Da Lien Ta Yau Shin Ha Di U May Na Vye Te Ya Go Ho Cha Ramu Liya Iga Ra Ho Cha Ramu Le. Sita Dota Baraka Maka Me Banuta Bhyamana Tinkara Nang Khaya Nya Dawa Akadin Yu Di Bhyamana. Yamana apa bibida maka mushi da do don den di paragama nyan ne jin do wiriya be lou la bi do dan dana u do aliyang go sain da phet lo dana aliyang go lou la na ngai bi ma phet nai do jaw nyan ne jin do lou la ji swa phi lou la bi phet ya mi lo kama ho du ki le na dwe do kama do go panu da pe phet lo yamana apa bibida maka mushi do don den tin khara na tin khara dia khana nga ba do yin. Khayyāng gōng yāgōng nyatwa di ākadēnyū naipāntō tītā tūtī adīpṣibī.
เดี๋ยวนั้นเราอยากสอนนักมีอะไรตัวใดบัดดีพูดสักทีเดียวจะเลิกกันอีกอาทิตย์หนึ่งจะมีอะไรบ้างนะอยู่ที่เราจะเอาอย่างเดียวเอ๊ะสวัสดีนะมีอะไรมาบารมีได้จะมีอะไรนักเสียชอบคุ้มยาพิจารณาไม่น่าวันนั้นนักคุ้มยาพิจารณาสวัสดีอย่างนั้นเราอยู่ที่เราจะเอาอย่างเดียวจะถ้าทว่าเหตุสาเหตุอีกอย่างเดียวจะน่ารู้กันยาสวัสดีจะรู้จังรู้นั่นนี่ตัวมันจะยังรู้กันจะมีอะไรมาเลย แต่ในด้านนั้นตรงนี้มีอาจารย์ชี้กงตัวอาจารย์เลี้ยงยานานในกงตัวยานาที่ล่าจะยิ่งมีสวาบยาโกชิโกเลยเนี่ยในทางนี้เลยก็ชินดาริบุรณะมันจะดูยานาอะไรได้บ่ยาจะอุบานิดียาโกมีน้องเวียนมีสวาบยาตัวเชิงกันก็จะเลี้ยงยานาในอีพีด้านหน้าก็มีมีน้องมุลัยพงศ์จีรามุดอมีสวาบยานับบาดอะไรอย่างเราเวียนสวาบกันนับบาดอะไรอย่างเราเดียเบบานีพยาวมันจะเลยถูกว่าก็ชินดาริบุรณะก็มีสวาบยาตัวเชิดดาริบุรณะ ดังมาท่านเนี่ยวิบัติหน้าดูคนนับบาตรเดียร์ดูวิศวกรยุ่งไม่นำมือเอกราวจารามุลัยจะถ้าถอยตัวทำไม่ตัวบารักุฮอดีเจ้ามันอาจจะได้เบิดดังโยกอาจจะเกิดสังดีจานาดอจะถ้าจิงานะเจ้ามันอาบ้าพิวบิดามก้ามุชิดอย่างนั้นที่ถอยตัวนับบาบิอาชิกุนอาจจะไม่ตัวดำพระวิบัติหน้าเดียร์ดูไหนบารักุอาทิตย์เนี่ยพิจารณาดูยาวดีฮอดีพิอาจจะถูกกันในจานาดอที่ตัวอาจจะถูกยานาอาจจะเบิดดังโยกันลงสงตัดแต่ยังสงตัดเดิมอาจจะโชคชะตาเกิดสังดียาวคงยืนเดิน
ဘာရန်ဘာရန်ဝေဆူအဲ့ဤဘာရမီတော်တရားတရားဘေဘာနိဖျားကိုမေလျောက်တဲ့ရဲ့။ညာစွာဘုရားဒီဣတုကမာနဖြစ်သည်ဟူသည်တော်မေဟေမာနယုတ်။တရားဘာရပြေလကအဘာရပြေလကဘေဂျိုးရှိယနေ။ တို့ဘာရမီတော်တရားကိုရာဂကိမိတော်ပုဂ္ဂိုလ်တို့ဒီသားလင်ရောက်ပြီမင်းတို့ဤရာဂဝကြတော်မူ။ယသဘာရအဘာရဝံဘာရဘာရံနဝိဇ္ဇတိဝိတ္တရံဝိတ္တယုတ်တံတမံပြုမိပြမနံ။ယသကျေပုဂ္ဂဘာရဝံဣဇ္ဇတိကာယရဏချုပ်ပါးသီလကောအဘာရဝဘိဒါယရဏချုပ်ပါးသီလကောဘာရဘာရဝံဣဇ္ဇတိကာယရဏဘိဒါယရဏနဘာဆုံးသီလကောနဝိဇ္ဇတိမရှိ။ ဝိတ္တရံကိလေသာဥဒ္ဓပင်မဉ္ဇဉ်ကိန္တော်ဝိတ္တံယုတ်တံကိလေသာရုံနဲ့မရှင်သောတန်တို့ပုဂ္ဂိုလ်အာငါပြသည်ဗျမနာမကောင်းမှုကိုအပပြုပြီးတော်ရဲ့ဖြူမိဟောတော်မူ။ဒေသနာတော်ရေဆိုနိုင်များသောသူတို့သောတာပတ္တိဘုရားသည်တို့ရောက်ကြလေကောအီကမနတယုတ်ထွေကြောင့်ရာပြေလင်။အေဇောရလမြာဓမ္မပရာမီသောကျမ်းမြတ်ဘုရားနှစ်ဆယ်ရှောင်းကုန်မြောက်ပြီးသောဗျမနာဘုရားလေးကုန်မြောက်ပြီးသောမထေရသောဘုရားယုတ်
mbak mesi da bong na go jang biya da mulai da bong na di ga. Nya zwa gya di mimi da bai da ba ga rogo bjya ma na huye mei so da mi nga di le zan nwe miya bjya bong na bjya ma na bjya kai. Nga go le sen se ito so jing a ting le da la hu jang da re to bong na di miya zwa biya do ching gai to jang go mei liao le yi. ဖျားရှင်ကြီးငါပြကဇန်နေမြန်ပြမနာဟုရမဆိုမြတ်သောသဘောကြီးတို့အရတာဖို့သောရောက်သောပုဂ္ဂိုလ်ကိုသာလျင်ပြမနာဟုသောစကားကိုမိတ်ဆိုတော်မူအေဟုမိတ်နာမအီရတာဟောကြတော်မူလေ။ဇာယေဝိဒဇာမာဒီနကတကိစ္စမနာတောင်းဩဒ္ဓမတမနုပ္ပတံတမံမြူမီပြမနာ။ဇာယေနဘသောဇာမျက်စုလေကြီးတာသောဝိဒဇံကာမဟုသောမြူမရှိတာသောအာဒီနံတော်၌တယောက်တိနေလေရှိသောကထကိစ္စံပြပပြီးသောတဆတ်၆ပါးသောမခေဇာရှိတာသော။ အနာတောကင်းသောအာသောရှိတာသောဥဒ္ဓမတံယသရတ္တဘုဒ္ဓအနုပ္ပတံအစဉ်ရောက်သောတန်တော်သူကိုအံငါပြသည်ဗျမနံဗျမနဝုယျပြုမိဟောတော်မူ၏။ဒေသနာရောဤသောနေတော်ဘုနာဤသောတာပတ္တိဘုနာတိတေယျရောက်လာသောပရိသတ်တို့အားကြောင့်ရှိသောတရားဒေသနာဖြစ်လေ။ဤယမရိဇာသောဘုနာယဟုထွက်အကြောင်းရာပြည့်တယ်။ဤဇောရဏနေရဓမ္မပရာမီသောအကြောင်းများဝယ် 26ခုမြောက်ပြီးသောဗျမနာဝနဲ့5ခုမြောက်ပြီးသောအာနန္ဒမရေဟုထွက်အကြောင်းရာသည်ဒီဝါစာရီသောဣရိယဒေသနာတော်ကိုမြတ်စွာဘုရားသည်မိဂါရတထေးမေတော်ဖြစ်သောဝိဒါခာယပြသနာနေတော်မူသည့်အရှင်ရဏမရေကိုအကြောင်းပြဟောတော်မူလေပသရဏီကောသလမင်းကြီးသည်သရဉ္ဇောလာ၏မဟာပဝါရဏနှင့်၌အလောဆုံးသောတန်စာမြတ်တန်စာဆင်းလျက်နန္တာပန်းစသည်တို့ကိုယူဆောင်ရကြောင်းတော်သို့သွားတည်း
ထိုခဏ၌လာလူဓာယိမရေတိဇံကိုဝင်စားရပရိသတ်အစွန်း၌နေတော်မူလျက်ရှိကာလူဓာယိထိုခဏ၌ကာလူဓာယိမရေတိဇံကိုဝင်စားလျက်ပရိသတ်အစွန်း၌နေတော်မူလျက်ရှိကာလူဓာယိမထေရီကိုတော်သည်နှင့်လောဘရှိသည်သာလင်းဖြစ်၍ရွှေစင်းနှင့်ဒုသောအစင်းကြီးထိုခဏ၌သာထိုခဏ၌ကလာမင်းသည်ထွက်၍နေသည်ဝင်းခြင်းသို့ရောက်ရှင်နာမရေတိဝင်သောနေအယောင်ကိုလကောင်းထာသောလာမင်းအယောင်ကိုလကောင်းကြည့်ရှုလေကောသလာမင်းကြီးကိုယော
young road, and also the young dog. No, yes, Abia, the darling, then there are more Santa Namade, the Yazabia, or Shakobi, and Yazabia. Sanded, every dog, the ear young dog, you should let this is the ocean of Yabiade, a young dog, or darling, and the abadition of Yabiade, or other. A loss on the young dog, darling, and then there are Mulaba, the Bia, Leodale, to Agassi, and Agom Yazabia, the Shada, and Anna. Name me, Diga, Nega, neither didn't they? Lame, me, Diga, Nika, neither didn't they? Bishi, me, the Danza, Simiado, Kalanai, that didn't they? Ah, dog, and me, the Yana, the Iobon, a Jayo, though, say about why for a bongo business, and my back went out there, neither didn't they? Hayado, Diga, Nika, Nelagon, Nika, Nelagon, Ava, the Biaji, the Go, Anu, Bo, Abjad, then there are Muja, going to make them, Igara, or Jaramule. Tiva, Debri, Arizo, Radima, Badi, Sanima, than the Rocadio, Debri, Zai, Debri, Gemano. I rather more than a boat or double in this other name of the Diva Nehan and double in the Sanima Lamedida de Nehanai. Ah, but it in a cardio, Jimmy, the name Jimmy, the Tanada, Lonson, no, Danzabi, Danzas, and Adishito, double in a German or Yana, the Zai, a bomb for some of it. Someone's Adishito, double in the Adato Madaba, put up Yashin them. That alone the horror day, Ninja Bano, Dizada, Havada, who undergo double in a. Yes, I've got the Dila da Govian, Dila Machida de Dago, Gong da Govian, Conganda de Dago, Binadovi, Binamachida de Dago. Come with a Govian, come with Machida de Dago, the other Govian, the Amachida de Dago, Tawajan, Danger, you believe him. In Havaja, you got a good object, and Yamabia, I let in there on with you long. Tis an hour or so, and Yazo, you thought that body was out of the other, and you got an amateur who had done ya beauty. ဤဆိုရဏံဤကဓမ္မပရမီသောကျမ်းမြတ်ဝ26ခုမြောက်ဖြစ်သောဗြဟ္မဏဝ၌6ခုမြောက်ပြည်သောမထင်ရှားသောပုံနာယဟန်၏ဝတ္ထုတည်းဘာဣဒာဘာဘောဆိုင်သောတရားဒေသနာတော်ကိုမြတ်စွာဘုရားသည်ဇေရဝံကြောင့်တော်၌နေတော်မူစေအမှတ်မရှိသောပုံနာကိုအကြောင်းပြုဟောတော်မူလေပုံနာတော်၏သာသနာမှာအပဖြစ်သောယဟန်အဖြစ်ဖြင့်ယဟန်ပြုယဟန်ဝရမသည်မိမိတပည့်တော်ကားတို့ကိုပတ်ပစိတာယဟန်ဟုခေါ်ဆိုလေရှိငါဒီလည်းရံပြုတော်သူဖြစ်ငါကိုလည်းစင်စစ်ဤသို့ခေါ်ဆောင်ခြင်းငါအသင်ဟုကြံမြစ်လေမြတ်စွာဘုရားသို့ဆင့်ကပ်၍ထိုအကြောင်းကိုမင်းမြတ်လျောက်ထားလေးတဲ့မြတ်စွာဘုရားသည်ငါဘုရားသည်ဤမြတ်ပင်ပတ်ပစီတာရံဟု၍ခေါ်ဆိုတော်မူဖြစ်လေသာဟုသောအညာခြင်းတို့ကိုပယ်ပြတ်တော့တင်တာတော့ကြောင့်ပတ်ပစီတာမြည်တော်သူဖြစ်မိန်တော်မူ၏ကရဝကြတော်မူလေဘာဣဒာဘာဘောတိဗြမဏောတမစရိယတမနောတိယောစရိပဘာဇယမတနောမလန်တသမာပပစီတော်ဒီဩစတိဘာဣဒဘာဘအပပြုပြီသောမကောင်းမှုရှိဣတိတသမာတို့ကြောင့်ဗျမနောဒီဗျမနဝေဩစတိဆိုဝိသမစရိယအကုသူတို့ကိုငဲစေသဖြင့်ကျင်သောကြောင့်တမနောဒီတမနဟုယေဩစတိဆိုဝိရောအကျဉ်သူသည်အတနာမမိမလန်ရာကစရှိသောအငြဲချက်ကိုပဘာဇယံပဘာဇယံတော်ပယ်ပြတ်တော့သည်နှင့်ထုံနှင်းတိုက်တသမာထို့ကြောင့်သောတုသူကိုပပ္ပစီတော်ဒီပပ္ပစီတာဟုယေဩစတိဆို၏ဒေသနာရေသော၌ထောပုံနာယသောတာပတိပုဏ္ဏဒီလေရောက်လာသောပရိသတ်တော်လာကြိုးရှိသောတရားဒေသနာဖြစ်တော်မူလေဧရာမရင်ရသောပုဏ္ဏယံ၏ဝတ္ထုအကြောင်းအရာဖြစ်တယ်ဤသောရဏံတရားဓမ္မပရမီသောကျမ်းမြတ်26ခုမြောက်ပြသောဗျမနဝ၌ခန္ဓာခုမြောက်ပြသောသာရိပုတ္တရာမထေရဝတ္ထုအကြောင်းအရာတွင်နာဗျမနသာစာ၏သောတရားဒေသနာတော်ကိုမြတ်စွာဘုရားသည်ဇေရဝံကျောင်းတော်၌နေတော်မူသောရှင်သာရိပုတ္တရာမထေရဝါအကြောင်းပြုဟောတော်မူလေတခုသောယနေ့ညစွာသောလူတို့သည်ငါတို့အရှင်မြတ်သည်တိခဏ်ချင်းလူသောအာနယ်အလုံးတရားပြည့်စုံဤသူတော်ပါတပါးသောလူတို့သည်ဆဲရကြကုန်သောလည်းပုတ်ခွာကြကုန်သော၎င်းအမြတ်သောသာအနှံ့ငံမြတ်လည်းမရှိဘူးရှင်သာရိပုတ္တရာ၏ဂုဏ်ကျေးဇူးကိုပြောဆိုကြလေကုန်တည်းသောကမိတ်ဆာရှိသောပုဏ္ဏတရားသည်အမြတ်မတတ်သောဤသူကဘယ်သူနည်းဟုမေးလေငါတို့၏မထေမြတ်တည်းဟုဆိုလတ်သောဘုမရေကအမြတ်ထအောင်ပြုသောသူသည်မရှိသေးသည်ဖြစ်လက်တော်မူသည်ပုံနာထိုးသောသူကမရှိသေးဟုဆိုလက်သောထိုးသောဖြစ်ပငါသည်ထိုးရှင်သာတိပုတ္တရာအမြတ်ထအောင်ပြုလုပ်ပေးအံ့ဟုဆိုလေအကရေစွာနိုင်သည်ဖြင့်အမြတ်ထအောင်ပြုပါစေလို့ဆိုလက်သောထိုးပုံနာသည်ထိုးသောဖြစ်ပါစေ
ပြောရှင်သားရေဘုရားပြွတ်သည်အမှုကိုသိရပေတော့အောင်ဆိုပြီးလျှင်ဆွမ်းလုံးကကြွဝန်တော်မူလာသောရှင်သားရေဘုရားမထေရကိုမြင်ရလျင်နောက်ဖို့ပြင်သွားတဲ့ကြောက်ကုန်လည်းနိုင်သည့်ထံပြင်းပြသက်လက်ဖြင့်ပုခါရှင်ကိုပေးလေအရှင်သားရေဘုရားမထေသည်ဤသို့ပြုခြင်းကပင်လေးကိုမကြည့်ရှုမူရသည်တွင်ကြွသောတော်မူလေပုံနာဤကိုယ်လုံးသည်ပူလောင်ခြင်းသည်ဖြစ်လေဘောဘောနာသည်အရှင်မြတ်ကလုံးတရားကောင်းကျေးဇူးနှင့်ပြ
ဒီကြောင့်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 ဒီကြောင့
ဒီဘုံနာကအပြစ်မရှိတော့ငါတို့ဇရာအရှင်မြတ်ရှင်သာရိပုတ္တရာကိုပုတ်ခဲ့ပြီထောဘုံနာဓာမုတ်ဖြင့်လည်းလှုပ်ချင်းသည်မတဲ့အိယနဲ့ပဲထောဘုံနာကိုတတ်ကြကုန်တတ်ကြကုန်စွာအုတ်ခဲလန်တာစသည်တို့ကိုလက်ဆွဲကုန်လည်းဘုံနာ၏အိန္ဒဂါနဲ့ယက်ဒီကြလေကုန်ရှင်သာရိပုတ္တရာတင်တရားမှာလည်းကြွားသားတော်မူသည်ရှိသောဘုံနာ၏လက်ကိုဘုံနာ၏လက်နဲ့တပည့်ကိုပဲ့လေတို့သည်ထောဘုံနာကိုရှင်သ
ဒါကရအေးကြောင်းကပင်လေးကိုမိနောမနာသာပုံနာဒီအရှင်မြတ်တို့ကပုတ်ခဲ့ပြီးတပိတော်တို့ဒီလိုပုံနာပြည့်ဝတဲ့မှုကိုတိလို့ကြပါကုန်ဤဖျောက်လျော်ထားကြလေကုန်ဒါကရတော့ဒီဤပုံနာဒီတင်တော့ကိုပုတ်ခဲ့ပြီးတလငါကိုပုတ်ခဲ့ပြီးတလမိနောမနာသာရှင်မြတ်အရှင်မြတ်တို့ကိုပုတ်ခဲ့အပါဒီဖျောက်လျော်စိုးကြလေကုန်ဤပုံနာဒီငါကိုပုတ်ခဲ့ပြီးချင်းကြောင့်တောင်းပန်ကတော့ဒီပြည်တင်တို့ဒီသွားကြလေ
ดีชินได้บ่ระดาดิอะชินได้บ่ระดาดิยังโกอะเจนปุณณะติปกะอยู่โทยังดีโทปุณณะอยู่ไอ้ไหนตาเล่นทายซ้วนโกขันติเล่นจั่วละไกอีตอเป็ดหลอชินละอะเบ็ดมีตาเป็ดหลอชินผิดบาดะนี่ชินได้บ่ระดาเมียปกะตัวขามะซะยะคู่อากาโทปุณณะติอะเบ็ดตัวอะชะละดันเนี่ยจื้นตัวยังโตก็ปกะเลยละเล่นตัวละเบ็ดละดั่นโกยะจาละก็เมียซัวเป็ดจั่วละดันเมียชิดายังโน ကျောင်းငါပညာကြွလာစေဖြစ်သောအခါအဘယ်မိသောသာဖြင့်စိဝိကြကုန်သည်ဟုမိတော်မူသောကြောင့်အင်းမိသောသာဖြင့်စိဝိကြပါသည်ဖြင့်နားတော်လျောက်လက်သောခြေသားရသောဗြဟ္မဏအစဉ်မိသောသူသည်ဗြဟ္မဏအစဉ်မိသောသူကိုပုခါခြင်းမိသည်ဖြင့်လူဖြစ်သောပုံနာဗြဟ္မဏသည်ကယံဖြစ်သောယန္တာဗြဟ္မဏအစဉ်ကိုပုခါသည်ဖြစ်လာတဲ့အင်းမြတ်တော်သာမိသည်ကအနာဂါမိမဖြစ်အကျွမ်းမဲ့တတ်သည်ဖြစ်သောကြောင့်ယူမိန်တော်မူရတရား
ဒီပြမနာတာဟန္တာတံတတ်တော်ဒီယတာမောဇတိနာပြမနာတာတရာကေစီတေယောဇတာနိတိတော်မနာတော်ပိယေဇတောဇတောဟေသမနောနေဝတတိတတောတတောသမတိမေဝဒုက္ခံပြမနာယန္နာပြိသောပြမနာတိပြမနာတာယံပြမနာတဘလူပုံနာပြမနာနာဘာရိယမပုခခယပြမနာပုခခယသောယန္နာပြမနာတိအတာတို့ပုခခသောသူဝဝါသူယဝနနာမောဇေတာအမျက်မထွက်ယံ ယမနာသာယန္နာယမနာဟန္တာတံပုခ္ခတသောသူကိုဒီဆော့ဆော့ရောရှားဝဲဟုငါဘုရားကဲ့ရတော်မူ၏။ရောကျင်းသူသည်အတ္တဖောမိမိကိုယ်ကိုပုခ္ခတသောသူဟာဝါသူ၏အပေါ်၌မုန်းတဲ့မြတ်တရားထို့ဖုတ်ကခံရ၏အမြတ်တော်သောသူကိုဒါတော်ဖုတ်ကတသောသူတို့ဒီလွန်စွာဆော့ဆော့ရောရှားဝဲငါဘုရားကဲ့ရတော်မူသည်သာတည်း။ယမနာသာခိနာသာဝဗျမနာဧတံဤသို့ဆဲသောသူကိုအတော့ဆဲမဆဲရခြင်း။ ပုခ္ခတသူကအတော့မပုခ္ခခြင်းသည်ကိစ္စသည်အနှင်းငယ်သာမြတ်သည်နမဟုတ်မနတော်ပိယေဒေါသစေအကြိုက်အမြထွက်ခြင်းတို့မှာယထာနိသေတော်ဇောအနိသေတော်အခြင်းမတမြခြင်းသည်အတေအေတံဤသို့ဒေါသအမြဒေါသအကြိမ်အမြထွက်ခြင်းသည်နာကင်စီသည်ရောအနှင်းငယ်မြတ်သည်မဟိန္ဒမနောအမြထွက်တော်စေသည်ယတောယတောအခြင်းချင်းသို့သောဝုဒ္ဓမာနေဝုဒ္ဓတိအနာဂါမိမြတ်ဖြင့်အကျင့်မဲ့နှုတ်ဖြတ်သည်ဖြင့်နှိမ့်မြွေတတော်တော်ထူထ
ဒီကတာရေဘရဏမရေဝုထွေအကြောင်းရပြည်တယ်။အေးစောရလန်တရားဓမ္မဗရမီသောကျမ်းပြဝနဆ16ခုမြောက်ပြည်သောဗြဟ္မနာဝနဲ့10ခုမြောက်ပြည်သောမဟာပဇာပတိခေါ်ရမီဝုထုတယ်။ဆက်တာကာယေနဝါစာယာစိုက်သောဣတိယဒေသနာတော်ကိုမြတ်စွာဘုရားသည်ဒီတော်ကြောင်းတော်၌နေကြမှုစဉ်မဟာပဇာပတိခေါ်ရမီကိုအကြောင်းပြဟောတော်မူလေ
ตบาดอกะมาบะซาปริกอรมยะเสียอุปเสรโตติมะทินชาจะก็ไม่มีลับเพียงตาเลยติงงั้นโหอยู่บิวะสินปิยะสกาโหผิดเสียจะเลยโตสกาโหปยัสโซจาปิเลยอโลโลผิดจากงดอย่าไม่มาโตติโทมาบะซาปริกอรมิเทรีมันตระวะอุโบละมะปิจากงบวารณะเลยมะปิจากงโตย่าไม่มาโตยตั้วเหยเมซอบะโตจังโหเลยอกจาจะเลยเมซอบะติโตย่าไม่มาโตยเลยอกจาจะสกาโหจาโตมุยะเลย ဘာပဇာပရိခေါ်ရမေယရှိပါတော့ကရုဏာတရားကိုပြရကိုရင်ငါဖျားဒီသားနဲ့ထုံးမှာပါဇာပရိခေါ်တဲ့ဥပဇေဆရာဖြစ်ကာယတုဇေစသီတို့မှာကင်းအောင်တော့ရဟနာပုဂ္ဂိုလ်နဲ့အဲ့လေးသလမအဲ့လေးသလဟုသာအလိုလိုမြည်ဒီကိုမပြောက်မိန်တော်ပဲတရားဟောတော်မူလို့ရကဤရာဟောကြတော်မူလေးဇတကာယေနဝါစာယမနတနတ္တိဒုက္ကတံသာဟုဒန္တိဟိဒါနေတမံပြုမိပြမနံ ဇာတာကျင်ဘုကကာယေနဝါကိုပြေလကဝါစာယဝနောပြေလကမနတာဝါဆေပြေလကောဒုက္ခတအပြည့်စီဆင်းရဲဘဝအပယ်လားကြောင့်မကောင်းမှုတင်တဲ့ဒီမေဒီဌာနေသုံးပါးသာကြောင့်တော့ပြင်သူတာဝုဒ္ဓဒုဇေဝင်လာကြောင့်တကားကိုစိဒပိတ်ပြန်ပြတာတို့ပုဂ္ဂိုလ်အာငါပြတိဗျမနံဗျမနာဟုရဲ့ပြုမိဟောတော်မူ၏ဒေသနာတေသနာမြားစွာသူတို့တော့တာပရိဘုဆသီတို့ရောက်ကြလေကောင်းယေဤသောရဏနိကဓမ္မပရမီသာကျမ်းပြပါနဆ 69မြောက်ပြည်သားဗျမနဝနကိုးမြောက်ပြည်သားတိပုရဏမရေဝုထေအကြောင်းရတယ်။ရံမာစရာဣရိယဒေသနာတော်ကိုမြတ်စွာဘုရားသေတုံအကြောင်းနဲ့နေတော်ဘုရားရှင်သာတိပုရဏမရေကိုအကြောင်းပြဟောတော်မူလေ။ရောရှင်သာတိပုရဏမသည်အတ္တဇိမရေယာဌာနတော်မှာတရားတော်ကိုကြားနာရသည်မတော်တာပတ္တိဘုသောရောက်သောအခါမှာစ၍အကျဉ်းရနဲ့အတ္တဇိမရေနေတော်မူသည်ဟုကြားရသည်များတို့ရသောလောက်ချီးရွှဲထိုးရသောဒါလည်းဥကောင်းပြကျင်းဆက်တော်မူတဲ့။ရံတို့သ
ကျေးဇူးတင်ပါတယ်ရှင်ဘုရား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 က
ตะยาจานายะเป็นตอดาปัตติโพธิยอดียะพิจะไม่มีเสียโกสิโกยยันพิจารณาอจินเสียโกมีเตยาโกติโทยันติโทเสียโกปุณณะติมีโกโยติสาสิโกปิเตยโยติสาสิโกอติตาเลนติโหมนะเมเตยาหอดอมุโลยากะอีการาโกหอจารอมุเลยยามาธรรมวิสานะยะตัมมาตัมพุทธะเตติตังตะเกสันตันนมัตติยะอกิหุฏฐังวะเปมโน ยามาจินสยามาตัมมาตัมพุทธะเตติตะเมสวาเปหอจารมัตตะธรรมตะยะโกวิสานะยะติญญะตันโทสยาโกเจมนะโบนะติอักขิหุฏฐังปูโซอัตตะมิโกตะกะสันโยติสานัมมัตตะติอิวาสิโคตะเกตุเอวังยะโตตะกะสันโยติสานัมมัตติยะสิโคยายิเจตนาระยะโซนะมะสาตระยตอดาปัตติโพสาติโรโตยอกจะเลกอยอิยาตาริพุทธะมะเทวุฑะอะปิเดม ဤသောရဏနေရဓမ္မပရမီသောကြံပြဝနဆောက်ကုံပြပြသောဗျမနဝနဆေကုံပြပြသောစံကျေထုံးသောပုဏ္ဏဝရုတိနဟိနဇတာယိစိုက်သောဣတိယဒေသနာတော်ကိုမြတ်စွာဘုရားသည်ဇေတုံကြောင့်တော်၌နေတော်မူစဉ်စံကျေထုံးသောပုဏ္ဏတရားကိုအကြောင်းပြဟောတော်မူလေ။ထောပုဏ္ဏသည်ငါကအမိမာလကအဖမာလကောက်စာဖွားမြင်သောသူဖြစ်ပုဏ္ဏမြွနဲ့ဖြစ်။ဇံဃောဓမ္မသည်မိမိတပည့်တော်ဘာကတော်ဗျမနဟုယအကဲ၍ဆိုသည်ဖြင့်ငါကိုလဲထိုး
Toga to Sanjay don't bona or Miazavazi, bona Sanjay Tonga, Yabia, Mirna, Yabia, Jamana, Yangapia Maho. Toto, a divi that this I labor, she do go down and Jamana, Yangapia, Horror, we may not meet the Yara Mulia, Igara, Hojara Mule. Nazadai, Nago Dena, Naziza, Odi, Jamana. Jammy, this is our damoza, Dodosi, Dosa, Jamana. Zadai, Sanjay Tonya, Jamana, Jamana, me, the Naodi, Mapsi. Kodena, Noyavi, Jamana, Jamana, me, the Naodi, Mapsi. Says I'm you are Jamana, Jamana, me, the Naodi, Mapsi. Jammy, Jambo, did this is our totally, did without this onion, the laga. Damoza, go by the Lord, not the other laga, I did you, daughter Bogo, do see, sing your daughter, do see. Boss, I told Bogo, did that, and Jamana, Jamana, me. เทศนาတော်ရဲ့သောနဲ့မြတ်စွာဘုရားတို့တော့ဓမ္မတိဘုရားတို့ရောက်ကြလေကောင်းဤကစံကြီးတော်သောဘုံနာယဝတ္ထုအကြောင်းအရာဖြစ်ခြင်းဤသဝရဏနေရာဓမ္မပရမီသောကျမ်းမြတ်ဘဝ26ခုမြောက်ပြီသောဗြဟ္မဏဝတ်၌စ
ສັດຕະກົມຍາບິອັນອໍເວກောက်ຈິດໍປຸນາຍຸທຸຍາຈ້ອງຍາດິນກິນດິຊາຍິດໍອິດຍາດິນາດໍກໍຍັດຊໍອະປຍາດິສຸລິມໂມຊົນຕັດຢູ່ສောက်ລະບາດໍຈ້ອງຫນັນນິດໍມືລິນໂນໂລອີອຈິນໂອຈິນດາດໍກောက်ຈິສິນແລະດໍປຸນາດຽວກໍຈ້ອງບິຫໍດໍມືລະທໍປຸນາດິເວດາລີບິມືດະກະອະນິຫນະຕະຄູດໍຍິກະດາເບຍິນດໍຕັດຢູ່ຊິນນະພັດດໍພຽງແຕກາຍດໍກໍຊິຊ້ວາບິເລອູກ້ອງຊໍທຸດ້ວຍແລຍຊ້
ပြန်ပြီးတော့ဒီလိုကြောင့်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 ပြန်ပြီးတော့
ပြီးတော့ဘာကွန်းကိုဝန်ခံပြီးကြလေကောင်း ຈ້າງນະແນ່ແມ່ຊາພະຍາໂຕຈ້າງໂລຍາຈາແລ່ແມ່ຊາພະຍາໄດ້ຊິດາຍັນໂຕຍະຄູດາແລ່ວຖູບຸນາໄດ້ກောက်ຈິດສິນແລ້ວໂຕຄູດູຜິດດີມາຫົດເດຊິນແນ່ແລ້ວກောက်ຈິດສິນແລ້ວໂຕຄູດູຜິດຜູ້ດີດາແລ່ນດີຍະຄູຄານະກະອີບຸນາໄດ້ມະໄລມາໂຕລູອະປ້ອງໂກແລ້ວຊາຍຖູຄານະກະປັນຍາຊີດໍດູໂລແລ້ວຊາຈັງກະມະຕະຫນັງຫູໄມ່ນໍຫມູດາຜິດໂທຍານໂຕດີຕ້ອງມາໂຕຈາລົນເລປີ
Adami Dogadu, to yet they are led a hood of Pogo Billui. Naja, I can't be the Pogo Tai, and Nayam Yodan and a Billui, to now the Nidan. Naja, for Dago, Jai, comes out a billet to put down him, but a hood of Pogo Tai. Nam Yadana, to yet they are Biluja Lego, to yet they, the Adagos Abila Yadan, and the other than Abbey Poya Doja. Iadadia, Pedam, you the new one with the Podapia Badi, Piaule, Adaga, Jaya. So I long at Babin and Hoban no dang, I obey, and as I did go, you have been the Yamuda, the other do I. Then, Liabo Yanitali, the Yamuda, the Yay, many more than Yanaka, the motor could be for men in the top of many younger, younger, the day, go, she goes in, I lad, I didn't need that, Naga. For men got down, or don't land down, or for Labin and hold down, boy, many more way, though, Yan, if your hands only and delay. Topo Mendi Landambo Mataka, Yadi Dando, Lazin, Dalla, Muyago, Mada, Yenin, Asia, Yadi, Muyago, Mendida, Nadam Yulea. Toya Dego, Mia, Yama, Venin, so near Bianca, Yadi, Topo me, so near Bianca, the Vigo, did I wait? Topo Mingo, Dajang, I don't land of Yelan, I don't land, and the Chosoy, Dwagley. Pomendi Landambo, the Wimbi, Leto, Dama Ugong, or Toby, Lagado, Langago, Jisula, Yadego, Ido Sole. Damananda, Menya, Ma, no Uba, Gizima, Dinadam. Do man dandy naba, Baraha di jata, Adamano data. Kainde zadai, domeda, kainde azina, dadia. Abandarande gana by rambari misadi. Poor dabada uyadi. Adinja da corona lo masoundain or danding or damana, magamun yanja, yado yadi yahuji. Menya mano, almi batin laya. Ubagas and siga mille, Adamano, magamu manjado do yodi. Baradi yada poka pita gadara ro do don tho tin ya de di ma ngao dan de na tou lan dan ye bahadi bahadi poka pita do me ra pinya ne do yade de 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 ya sadai san che thong yin lo phin kan ya ba jo shi ya de thong yade ya azina da de ya pa khong da ba lwa chong sha do ten na ye kan ba jo shi ya ne de shin de abandaran ko twen di ga naung ki le da tin chang shou pyang le ya shi A say be the Buddha Mazimita, the Muzo be the Tamoka of Chile Sule. Paida Babi, the Gode Brimiza, the Dashi, a drink jalle abana, Bibi Lado Yasi. Tuaga Pomengo Jade, the Mimi Oza Asa Rabi, Chayan Yajung, I do Sile, E. Gorda, Nivo Dadu. Bonza Dalina, Modern, De Long Lonesa, me at it, Bahudan, Mesa, Bifali. Gorda, Pome, E. La Leva, Lo. New that the Bianca Balo Dalina, more than now the little Mingo Bonsa, Sabalo Minga, Dilinsa, Sidi Laga. Lonesa, Sadi La Adi Shiva, Imajanga, Babali Patient, the Bahudam Yazashi.
我现在在我家来铺门的阿姐姐都到亲家阿边，等你所谓偷偷都到亲家阿边，真的话特别近啊，都是近哪里样皮有所谓。一家大屋子里一大半夜把我干的，我没干，我在这玻璃上对两老人家给的，阿姨的门下被拍哩，大半大屋子里东边的对两家是个老人家，啥个那个，给的标价比被拍哩。 三多半大皮多，等于本身的卖相，见到我阿姨的，希望没有完不了吧。一到安卓，见到第一大玻璃站，都离俺那到五米远，当保证都不要弄啥不好看，没问到别人。一到连锁的，见到第一面老早干了半老的，没搞不人家。现在业务咱们店家个比较好，看，今天见到个不开心，俺都是到多一批片。 都不让咱我别开别头，别开到旮旯那一站了，绝对也没好开。那边顶个都是我洗的，别人没洗的都把三级照片拍照下来，夸你这块别等了一遍，拍照下来呢。等于过着那个雷达，我到小区里也是，但在边把的咱俩担心，平时也有手机来。伢子别的，一轮雷达叫我上到某边来，突然间一眼不带高级生来的不拿的，绝对别不平。破门的俺不要咱俩皮，没那么的，咱找个帮着没多个，别人洗的破门的绝对生来俺那邻居。 阿江我不要找木里一个人，我家找木里。跟的是大一中北的，跟的阿是那大的，阿班的人的，看能把一张不的没在的。中北的别人没洗澡也得，这的也是大一出破窗，阿到三级这边跟别人就是一样的。这的也是阿是那大的也看恁这个娃，现在来的阿么娃恁这个身边阿到一定的，一边跟别人就是一样的。 这的阿爸的人过阵子，看能让个啥子，给的他到小区里来去，把一张把皮都搞的，不得没得的，担心平时比。这的拿到一张呢，面子都得到，但把地不扫地都要家里了，一个安排高级的不能有出来讲下别的。哎，说完了，你看他妈把他米都讲明白，那是抽空票比他偏门那万呢，三的空票比他给他搞人没有出来讲下的，半途过来，他让啥意思？一点也的拿到个面子下别的。 开车高档，那你到我们的其他高档米高价比我们嘞？头个在家面的不他妈也是，那不是在那路路个面子比较多，钱个也是好便宜。等下来要办多少钱呢？在这是奥美的，这家在我哪家来？你来的嘞？头个奶奶其他高档面的面子比较好，普面哎，我刚刚给别人转了，本来在家面我面都讲变来送的多嘞。在家面的变来到头其他高档米高面来不下心我。 面子变拉链拉链，新装变了个铺面，变了到一百公里嘛，变米七八十里，偏要米六嘞。现在面多的家面一百公里嘛，给大伙人面米等阿片也得米多匹呗。半途过等下我上家我到家面买了两面装皮，没能一个大伙家他们嘞。半途过来，突然山东给当大妈，你当他当。一个我那的门上下当大妈，有没有变么能？ 半大姑拉，当然半大姑，等下我问谁来洗澡，给咱江里的，过去的，咱把你当的，阿娇片，肯定到过去的。这个都要你的，我那都没生意也到得困难。啥样的，咱们啥来洗澡，咱都不管，俺别的别么那么搞不过，阿爸就比都也比没好到么？这个哪都要送来，伢子都来到咱把地不扫地都要家了，伢个给咱搞的没有这边的。 哎，昨晚那个他妈把他们一到见面，把那三小公庙皮都变没那完呢。山东公庙皮都不拿的要一屋头讲伢的，那山上一到一点的，那个面子皮的这种讲出来的，不拿的我讲不要他们嘞。他不拿的，让我他妈明明的白打我个肉，变没那屋，收着没有伢的来不拿没有那皮。现在俺回来一到说，人家那边有讲面子皮都请个别来，他讲我没料理的嘞。 多个不拿个面子，我就不拿个别个不拿面来皮个面片，哪里用别么那好也没说。俺今都得拿个啥子？叫我们家今天叫我们家今天没事，我把咱这边面刷出来，今天没事。多多俺别的别么那屋，收到没有没拿别个那个好家伙么嘞？那啥别么那边没要的，咱买的担保。包完的那么多的，大些好的，俺跟咱那跟咱那，俺跟咱那俺拿他那大门表没别么能。 像你咱不拿面那边的，买的咱把包内嘛没给你玩呢，不是咱连那都不拿个。别么那为俺阿边的那边没好的么么，到头俺没有阿边皮的，不拿的大根子喏，哪个啥子讲价钱，是的，大是好的，给一片。
Bawadi nama bawadi emisi dia lebi agen zana raga sa dia lebi jangan jangan emisi dia tu. Anak dan aku barang leba biar soalnya emisi dia tu dah tu tu ku anggap dia biar mana biar mana uye jumi horong uye. Desa nara desa dua bulan itu dapat di bulan di leh jauh lah dapat desa dua lah jauh sih tu dia desa nara sih dua mulai ya bulan dia jauh itu lebih dia. Ini sebab orang ni ada mah beram ini dia jam dia awal. Nasi dah cakum jauh biar biar mana awal nasi lekuk biar biar oga deh nak dah hidup dah urut dia. Napa tanya orang nasi itu idea desa nara ko mian soal biar dia. Sebelum jangan ni dia oga deh nama dia dah hidup dah jambi orang mulai. ทว่าแม่สวาปะติพ้นน่ะจิรหมู่ดอแม่สวาพะยาองค์กาติน่ะยะติบ่เจ้าอยู่สุบาติหม่อมมันมันตะเปอะระตะปะกูเปาะจาติเทมาติพะยาอูจันโนเลาะจาอะติสิดอเชตายันโนงาพะยาอีตาดอเนตุเจ้าองค์ดอพะปิจะตาอะนิสิจากงดอตุรอติบ่เจ้าจากงดีตาเลนดีอูไม่นอมอีอาราโหจารอมุเลยตะบาตันยอสนะเสดวายอเวนะปริตะตะติเบงกาติกาวิทายอดาตะมันบิอูมิพะมะนัง เสียอเจนโตตัปปะตันโยสนะลงสุตัปปะโยเสบะโกเสดวาเผ็ดปี้ดอจองเวเสเสนะปริตตะตะติมะจอกลังเบงกาติกะรากะสะอิตะกัญญีจิงโกลွန်ปี้อีถาดอวิตันยุตังเลบะดอโยกะเกมิดอตันโตตุกะอังาเผ็ดติเปียมะนังเปียมะนะหุเยปิมิฮอดอมุยเทศนาโรยสนะมะยาสอตระยตัปปะติโพสะติระยะจะละอิยะอุกะตินะตระยะยุทธะจองยาปี้ติ เอ้สวรรค์นั้นเนี่ยธรรมบารมีดอจําเนี่ยว่า25กุมยอดพี่ดอเปียมะนะวะน่ะสังฆากุมยอดพี่ดอปุณณะเนี่ยเอาได้อุทุอาจารย์อย่าดิเสดวะณะเถรสะอิดออิเตยะเทศนาเราก็เนี่ยสวาพี่ดอเจรงจองตรงนั้นในดอมูซังปุณณะเนี่ยก็จําพี่อ๋อธรรมเลยดอปุณณะเนี่ยเอาได้ปุณณะเนี่ยเอาดิสุลาโรหิตามีดอนวาสีปุณณะเนี่ยเอาดิมหาโรหิตามีดอนวาสีดอปุณณะเนี่ยเอาดิตะนิดตะไน เดนว่าอาจีดีงานว่าอาจีดีว่าเนี่ยคงอยู่ใจงานว่าเนี่ยคงเนี่ยแบบเจ้าเสียเนี่ยมองเนี่ยดีมากดีจ้ากงอาตั้งมีแบบสิ่งเราดีมีการอะไรกูได้เป็นพิเศษเลยงานเราก็ได้เสียมองเนี่ยจ้าเลยทุกคนนั่นเลยยานเราดีช่วยเจ้างานสิ่งเราดีมีตัวเจ้าตัวจ้ากงปุ่นนั่นเลยงานเราก็มองเนี่ยจ้าเลยดีมาตรงมือเลยจะดีเนี่ยจะดีเลยพอชีดอลงจอดดีกับเปล่าเลยกงยานเราดีมันยังไงอะไรเจ้าเราตัวเองทุกคนอยากกูมีสภาพอะไรเจ้าเลยกง เนี่ยสาวพี่ดีชิดได้ยังโน่ทุกฝ่ายที่ยังโดนโจรดีอาบ้านนี่พี่จะกันโดนโจรดีอาบ้านไม่จีดอดูดีพี่นั่นดีด่าเลยเดียวจะมีดีก็ไม่มีกูรู้นะจีดอาเมียโดนด่าดีอาพ่อกูลองดันหน้าอุดอนโจรกูแล้วก็พี่เชื่อหน้าเดียวไม่นำมีการเอาใจรำมุเลยเสดวานนั่นเองวาระเดียวจะตั้งด่านน้องทหารนกกันมั้งโอเคดับบลีกันบูดันตามมันอยู่ไม่พี่มันนั่นเรื่องจะพ่อจีดอเลยโจรกูแล้วก็ วาระเดินจากข้างๆนั้นได้ลงจากกุหลาบตะการนกกันมาอาศัยมาเปลี่ยนเลยตัวเช่นสุดนั้นด่านนิ่งสัตว์เล็กกุหลาบเสด็จวับเสด็จวับที่นั่นต่อโอเคได้บริการช่างบุญเอาตะการจีมีโลกโอเพนนั่นต่อปูดันอาจิตต่อด่านทุนว่ากูหางาเปลี่ยนที่เปลี่ยนมันนั้นว่ากันว่าไม่เว็บยูมีฮอร์มุยน่าเดินจากยานยุบไปตัวเปลี่ยนเปลี่ยนตัวมีอะไรตัวกุหลาบวาระเดินจากชิ้นนั้นได้ตัวเปลี่ยนเปลี่ยนตัวด่านหูตัวลงจากกุหลาบ แต่นกกำมันอนุเดียอาศัยจากจินตนาการพิจารณาในใจได้ชาวจันทบุรีด้วยเลยก็แล้วก็เสด็จวับเสด็จวับไปเดี๋ยวที่จันทร์นี้ต้องอุบะโอเคได้บริการเล็กกว่าอภิษฎเอาไว้จะอุดรกาจิสิตาจะบูรณะที่จะเลี้ยบเอาดีบีดอแต่ถ้าดูกูอ่างอภิษฎเปียมันนั้นมาก็มุกเงินตาจินตอเปียมันน่าอุยบิวมีฮอร์มุยเดี๋ยวจะน่ารู้ยังไงอ่ะตอนยันตอเดี๋ยวเราจะบูรณะดีใจเลยจะเอาลาตาไปเดี๋ยวว่าจะยุติตอเดี๋ยวจะน่าพิจารณาเลย อีสวรรค์เรื่องนี้ก็ธรรมะรามีดอจำยาวันนั่นเสียชาวกุมยาบิดอพิจารณาวันนั้นสัจจะกุมยาบิดอเสียดอบารดาจะบุญนัยอุทัยจังยาเดงอากาศนั้นใจดอิเดียเดินนารกุมยาสวาบิดอเดินวิลุงจังนั่นในดอมุเซนเสียดอจะอากาศดะกับบารดาจะมีดอบุญนัยอุทัยจังบิฮอร์มุเลยอากาศดะกับบารดาจะบุญนัยอากุยมายาบิดอเดินนิสานียมีดอบุญนิมาดีดอดาบันบกอบพี โธ่ตอดาบันบุญนิมาดีชีสะดอละกองชั่วๆละดอละกองนะมอนดาดาบะกะวะดออะราดอดัมมาดัมโมดาดาฮูดออีอูดังโอมิโซจูยินเลยสิโธ่ปุณณิมาจะเนตะนะบุญนาบังโอทำให้เปื้อนมวยจึงเพลดิชั่วๆดิพี่โทสิดูตาเล่นเจซอดาเมโธอูดังโอมิโซจูยินเลยบุญนาจิติอัญญะถั่วละดิอิตุยงมามาดิโหญาญะอัมมะมะทินทุอายาทานะอุดิ อู้บีสีดอทุยานอีกงเจซูโกอีโตดาเลยุโซเลสิบิโซบิเลเฮตุยอยงมามา
Yakuang, hard water, you told this, say, Payam, yes, born, as you are, go, then, yeah, be, I'm so late. Toga Bonaji go born, but as in Bonaji do, I give a lo. I didn't do the room, yes, why, when you are, go, deny, ya, and who do go, Jano, Jamma, me, I diva. Since they dog up water, room, yes, why, go, be, then, I meet, Baji, low, so late. Toga Bonaji, yes, why, ya, turn, no, do, dwy, Shimoko, Muya, than, and then, yeah, but I, yeah, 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 then, I meet, Luyaga. อีกาดาโอโซเลเกนโดเสดวาตุคันเตติเกนโดเสดวานะดอสติไกตะตุเอกธรรมตาวะตังรอสติติกอรมะพอกอรมะอะสินกอรมะเกนโดอะเบโดเสดวาตัพยะดอจองทุกขะฉันทาตาเตติเนยะตะเนเกนโดอะเบโกเสดวาตัพยะดอจองนาดอสติมะซุนยะตะเนไกตะตุอะเบโดดออีกธรรมตาตะคุโดติยะโกวารันตะจิงกอรอสติเนตะปิตะนิ တဇောနုကတကျင့်ကိုနှစ်တိုင်ကိုဖြေစုံတဲ့တရဝါကိုတက်ပြရန်ပွင့်သောဖရာတော်ဘယ်ကျိုးရှိရနေကိုအပြစ်တင်မရတဇောနုကတက်ပြရင်မှာမနှစ်တော်ပြင်လင်ရာကဒေါသစသည်တို့ကိုမတက်လူသလောပဲကြောင့်ယဟန်ဟုလှဲ့လဲနေတဲ့နေ့ကပြစ်တင်ပဲဤသို့နှစ်ဖက်အဆုံးတော်သောပြဒနာမရလျံကောရမ ကောရံစေတဝသူခံတေရီကောရံစေတဝနာသောစတိကောရတတာဝိဒံမူလတမဓုရကတာဗျာမဏဝိဒံအရိယပတ္တန္တန်ဒီတင်ကြီးစေတဝနာသောစတိဗျာမဏဗုဏ္ဏကြီးကောရံမြတ်သောတာကိုစေတဝတပ်ပြသောကြောင့်သူခံချမ်းသာစွာတေရီနေကောရံမြတ်သောတာကိုစေတဝတပ်ပြသောကြောင့်နာသောစတိမဆိုရင်ယဝိဒံမူလတဆင်းရဲသောအကျိုးဝိပ္ပယီသောမဓုရကတာလတ်စားပြန့်ချင်းမှာကျင့်တ်သားယာချမ်းသာခြင်းအဆုံးရှိသောကောရတတာမြတ်သောတာကို ဝရံတချင်းကအရိယဖရာယဟနာအရိယသူတော်ကောင်းတို့ချီးမွမ်းသောမူကြကုန်၏ဟိထိုစကားအသင်္စာတံတော်အမြတ်တော်သားကိုစစ်တော်တက်ပြသောကြောင့်နာသောစတိမဆွေရတော်ပုံနာကြီးသည်ဤသို့ဖြစ်ဆိုသည်ကိုကြားလည်းမြတ်စွာဘုရားသို့ကြီးညူလာသောကြောင့်ရဟန်းပြရတဲ့တဖို့တို့ရောက်လေထိုအပုံနာကြီးညီငယ်ပြသောအကောတကဘာရဒသာမြိသာပုံနာတင်ငါ၏နောင်တော်ကရဟန်းပြတဲ့ကိုကြားရလံအမြတ်တော်သာထောက်သည်လာပြီလည်းမြတ်စွာဘုရားကိုသူတော်ကော
ဒီအဒီရှိတာညစွာပြန်တဲ့ညညလာတဲ့ပြရပြပြလေအရတ်တဖို့တို့ရလေထိုးမှာတပါးလေးဖြစ်ကုန်တော့အတုံတရိကဘာရလာသာ၎င်းပြလင်ကဘာရလာသာလာဣဒ္ဓထိုးပုံနာကြီးညငယ်နှစ်ယောက်တို့ဒီလက်မြတ်စွာဘုရားကိုဆွေးကြကုန်သည်ဖြစ်ရ။ဒါလည်းမြတ်စွာဘုရားသည်ဆုံးမအကုန်ကြီးအလုံးအလုံးရန်ပြကြရတဲ့ပြရတဲ့ဘုရားကြလေကုန်ထိုးကားတနေ့တန်၌တရားသမေဝံငါရှင်တို့ဘုရားရှင်ကုန်တော်ကျေးဇူးတော်တို့ဒီအ
ตัวดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมมือเว้ยทั่วดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมมือเว้ยทั่วดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมมือเว้ยทั่วดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมมือเว้ยทั่วดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมมือเว้ยทั่วดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมมือเว้ยทั่วดูเลี้ยดอยู่ดีอ่ะมีคนอยากได้เลี้ยงเชิดดอมม
ဒီသားလင်းလေးကိုမိန်တော်မူရဲ့ကာရဝေါ်ကြတော်မူလေမိမိရာတရားတခါတရားရောက်လာတဲ့ဧည့်သည်လုံးကခက်ပဲဘောဇင်တို့ကိုအသင်စင်ဝူဒီမောက်လာထိုခက်ပဲဘောဇင်ကိုဧည့်သည်တို့ကမယူမခံကြလဲဘယ်သူလုံးကဖြစ်တဲ့ဘုရားရှင်ဒီမိန်တော်မူရဲ့ပါရဒသာဘုနာတို့ဧည့်သည်တို့မခံကြလဲကျွန်တော်ရဲ့လုံးကားသာဖြစ်ပါသည်ဟုဖြစ်ဆိုလိုက်ပါရဒသာဣဒုဆဲရေမကြိုက်သောငါတို့ကိုတင်းဒီမြားသာဆဲပြီထိုသည်
Ngaro masada doja ano tenpo da phe le ro yime myet di upama phi. Agodan wada bandesa adodo yo didekhati. Khani balan balani ganta man myu mi byamanam. Yo ajin do di agodan da seba da agoda wathu ro phyin. Say the Dugolaga, what I banned that Lassa did. Double do take a Josa and offer the Dugolaga. I don't know, I'm Yamatra, Moo, you did a good decay. Candy, Balandican, you can see the Balaniga, the Ganyan Corda, City Dada, a bong, she does, Dando do, and I bet the Yamanamagamu go above your beauty, a beauty, hold on me. เทศนาเรยสอนแหมญาติธรรมดาบัตติบุษาติตะเจ้าจารย์อีก
阿哥的南沙西道一点的那道哥我们家咋不晓得为龙江南的那条么子现在的不知道没这个江边我们来这个现在不知道我们的俺也到江中的对吧算完抓到他们的哪个院的没着一那个都叫多里的嘞脱个现在的不知道我没着大家妈的的内场这边的算了就了五三军三将五三的嘛三军他们家帮我赢我们亚的西道都在把一哎着呢 寂寞快比别没那的帮人我傻逼可是是谁都欧咋个不怎样就来点点俺都够偏西亚工就个啥老粗米点菜了沿路俺的算个背路就点路来俺大哥妹妹俺老君俺比老辈也和个啥家伙老鼠来咋的不知道的算个月江都咋的抓到他们来多个新要来面子啊别个 上面搬家来到家新家屋了我们家其他家屋了别家都大概来的牛没那么累那时候别阿婆阿妈家都大概把地皮要来要家来到等下阿婆阿妈的等下屋被谁呀我被家搬出来苏米的牛没那么累那时候别这边老爷阿婆阿妈的面穿的是把地皮要来要家来到别家这个阿哥苏米也面穿别的牛没那么累那时候别一米到这个苏米把地皮要来要家来到等下屋被谁谁呀个别这个阿哥边说的牛没那么累 那时候别这种的，我们家没收吧，不要了，要家了的。都要不了，要到这个我家呀，来用我们家沿着地里呀这边那个行了。现在的不知道没得工资，都到的俺们外西了，工资这个土没到的，一米到这个边，苏米才一两地西的。土现在的不知道，俺们家多大，那个面积来没比我这个我平时家来高。伢子外边的家拉他们去打烊了，就给俺拉到木材皮多。 啊，看白米的这个面是回家工的牛没着木到的，一米的这个面是回家把地皮屋拿着料的西的。现在伢那说伢拿着米的个，伢出现没几家工地的，别光有没那么一个老家的木了，阿哥的那我大我那的老我的俺老的的，单单俺的嘛大的让大满表妹别么能，阿哥的那伢出现没几家的，我大我那给里的快得到进去的，的老我那十六八的到的老西的。 满脑袋的，真那一表情，面面情没事大做，真那俺那的小把手嘛，他的片，情节比大多，俺的妈，他的一张啊，双生不完的地道哥是大多，咱说不过不，俺那边的别么那别么那户也表妹好着么？这是哪里是那伢做的多大把的不啥地道都叫家里工，一个大的不知道么的屋头的，一说完了你的嘛不大米道见面问那是叫公交皮道别么那问那。 这些公交比的欧巴龙车的乌头的，万里包开了，把电话啥一道一点的那都我们家做不了的，这种讲出来的都我们欧巴龙我们家车的嘛，我讲不要他们嘞。他把那个面子都忘记的，也都问那伢那都的嘞，干么公公没外家用，大概还别讲么没外边几家公安的，伢那都是巧的到的，他们好家伙，当木兰木匠，说到大几道过看那都大皮加工。 头上头沿拿着的干木工抢到个大牙加工以后的这个我皮是家里个，人家说别的赚来了没有？其他伢的用俺不要赚了，谁也敢来？别米到这边随便加工，别的牛没着么子，一米到这边随便加把地皮屋拿着料的西的。其他伢都沿拿着的干木工抢到个没大牙加工，干木工我们没外加工，把头嘛加原来加到一包的没零钱那个都没地点那个都送你加到地下连皮那个都那个。 不少片呢，某年在的麦干尼这个做了，麦地蛋那个做了，送你加到地下连皮这个做了，除了都一样那不够的意思呢。那把片是到干嘛的呀？人家干尼这么些麦地蛋，那我们那么别嘞，那咱那是地下这个好家伙呀！一家的好家伙们嘞，挖的包开了，把地挖，阿拉给的挖，大的包，小拿的没的干没都，大们还有没别么呢？包开了把地，家家呢挖的几包的，拿来没的挖，没人家那个都阿拉给挖不少片呢。 单单把某年在的那单他的一万没地单那个一万都要钱都得干没都干没工作呢，那人们的没人家单独都按俺别的偏门那偏门那户也表面好着么？这是哪来的呢？明朝的多大把的不咋的都要家里一个欧巴龙腿的嘛，我都要讲一下别的。一说完了呢，他妈把他米到见面问那是小公庙比到偏门那问呢，十个五庙比到马天家的不那也不愁的。 要多干的，所以到一点的那个我们也做不了的。虽然我讲了那里要的，俺们没记得，不哪里要讲比好着么嘞？托不那一种嘛的要的，托不那一种的要的，再看不过没别人的没穿别人家，就在别人的铺都要嘞。
ပုံနာတိထိုးကျုံကိုကြည့်ရှုရေရှာပွေတဲ့တည်ရမမြင်ရမှုရတဲ့နေ့တန်းနဲ့မြတ်စွာဘုရားတို့ကဆွမ်းလုံးငါဝင်ကြလာသည်ဟောတကားကြနဲ့တွေ့မြင်ရတဲ့ငါကိုမြတ်စွာဆွဲကိုင်းလေမြတ်စွာဘုရားဆုံးတော်ပုံနာဤသို့ဆွဲကိုင်းကြအကြောင်းငါဘယ်နည်းဟုမိန်တော်မူသောကြောင့်အိုရှင်ဃောရမ ချာပြီးတော့ဝန်ရှိသည်ဟူသောအတိုင်းမာမာသာလို့ဖျောက်လျော့ပြန်လက်သည်ရှိသောပုံနာချပြီးတော့ဝန်ရှိသည်မှန်ပေမိမိနောက်ဤကာရဝကြတော်မူလေ။ဇောတော်ကသာပဇာနာတိဣတိဝခယမတ္တနောပါဏဘာရဝိဒံယုတ်တာတမံပြုမိပြာမနာရော့ကျင်သူတိဣတိဝဤဘဝ၌သာလင်အတ္တနောမိမိဒုက္ခသာခန္ဓာဝဒုက္ခယခယံကုန်ခန့်ရာနိဗ္ဗာန်ကိုပဇာနာတိအပြားဖြင့်သည်။ပါဏဘာရချပြီးတော့ခန္ဓာဝန်ရှိသောဝိဒံယုတ်တာယောဂါလေးပြားကိလ
zin. Kei ma mi da yan ma yan mei ma gwa jang bi ho ram le. Tani da ka bada ma yan sha ma na da jan na min di. Mi mi na bada da bong ni duru ka miya swa bia ya tan do na da da zang omwe da ne da bu ya di ya da ka u na jia le ya ni le. To ka na ne kei ma mi da yan miya di miya swa bia gu pu mi an u la la di ya da jan na min gu miya da di. Kao ngay na di le ya da le yung. ญาติสาวะโหชิโกยเปลี่ยนได้ตะยามิโทเคมามีดอยามิมาเปลี่ยนตัดดีก็เมียเลยญาติสาวะลาปี้ลินก้องเหมมาญาติเลดาเลยญาติสาวะโหชิโกยเปลี่ยนตัดอียามิมากะเบดูဖြစ်ပါသည်นี่พะยะกูไม่เลียวเลยพะยะရှင်เนี่ยญาติสาวะตะยามิอียามิมากะงาพะยะอีตะมีรอเคมามีดอยามิมาพี่จี้ดอปัญญาสิลั้นจองหอดีมะหอดีน่ะไหลมาละบี้เหมือนอีกาดาวะจาดอมุเลยกัมเมราปัญญาเมราไว้มักกะมักกะตากอเวดัง ဩဒမတာမနုပ္ပတန္တမဟံယုမိပြာမနံဓမ္မတာပညာနဲ့သောခန္ဓာစသည်တို့၌ပြည့်သောတိသောပညာနဲ့ပြည့်သောသောမေတာဝင်ထမြတ်သောပညာနဲ့ပြည့်သောသောမက္ကမက္ကတာလမ်းကြောင်းဟုသည်မဟုတ်သည်၌ကောဝေတံလိမ္မာစွာထသောဤကအဘယ်တို့တို့သောရောက်ကြောင်းလမ်းခိပြီဤကနှက်ပြီးတို့တို့သောရောက်ကြောင်းလမ်းခိပြီဤကနှိပ်ပန်းသောရောက်ကြောင်းလမ်းခိပြီဤကလမ်းခိမဟုတ်ဤသောလမ်းကြောင်းဟုသည်၌လကမဟုတ်သည်၌ကောဝေတံလိမ္မာ၏
ဒီဇာမနာအောင်ဇာမနာဟုရေပြုံးမိဟောတော်မူရင်ဒေသနာရဲသနဲ့မြားစွာသောသူတို့ရဲ့သောတာပတ္တိဘုရားသည်တို့တယောက်ကြားလေကောဤကခေမပဲခုနီဤဝုဒ္ဓရာကြောင့်ရပြီတဲ့အေစောဝရလည်းနေရဓမ္မပရာမီသောကြံမြဝနှစ်ဆက်၆ခုမြောက်ပြီသောဗျာမနာဝနိုင်နှစ်ဆက်တခုမြောက်ပြီသောပပ္ပါရဝါဒီဒိဋ္ဌမရေဝုဒ္ဓရာကြောင့်ရသည်အတန္တရာစာဤသောဣတိယဒေသနာတော်မြတ်စွာဘုရားသည်ဇေရုံကြောင့်နှောင်းနေတော်မူသည် ပပါရဝါဒီဒိဋ္ဌမရေကိုကြောင့်မြောတော်မူလေတို့ဒိဋ္ဌမရေမြတ်စွာဘုရားထာနကမထံကိုယူရတော်သောဝင်ပြလျံလျောက်ပသောအိယာနေရာကြောင့်ကိုကြည့်ရှုရှားပွေလေလှိုင်းတစ်ခုစီသောတောင်းဝန်သို့ရောက်သွားလေရောက်သောခဏ၌မလင်တို့ဒိဋ္ဌမရေစိတ်သည်တည်ကြည်ခြင်းကိုရ၏တို့ဒိဋ္ဌမထေသည်ငါကဤလိုင်း၌နေသည်သောရံကိစ္စကိုပြည့်စေခြင်းကတန်နိုင်ပေလက်တော်အကြောင်းဖြစ်လေလှိုင်း၌အမျက်နေသောနတ်သည်လေတိလာရှိသောရံတော
ဒီလိုင်းနဲ့တညင်းမြသာနေဖဲကြွသွားတော်မူလက်တောင်ဝင်ပြီလင်း။ဒါငယ်သမင်းငယ်တော်ကိုခေါ်ဆောင်ကထွက်သွားလေ။ထိုတိတ်သမရေမြတ်စွာဘုရားဤထာနာနဲ့ကမ္မထံကိုယူတော်သောဝိမင်းလျောက်ပါသောအိယာနေရာကြောင့်ငိုကြည့်ရှုရှာပွေးလက်လိုင်းတစ်ခုရှိသောတောင်ဝန်းကိုရောက်သွားလေ။ရောက်သောခဏ၌ပင်လည်းထိုတိတ်သမရေစိတ်တည်တည်ခြင်းကိုရာယူထိုတိတ်သမရေသည်ငါကဤလိုင်းနဲ့နေသည်သောရာကိစ္စကိုပြည့်စုံခြင
ဒီလာနာတညံ့မြတာနေဖဲကြွာသားတော်မူလတ္တဝံဇံမြင့်လင်သားငဲသမင်းငယ်တို့ကိုခေါ်ဆောင်ကထွက်သွားလေထုတ်တိတ်သာမထင်သည်။ ဒါပေမဲ့မောသာသောနှင့်နန္ဒသောသောကသာလည်းဆွမ်းခံရောကိုဆွမ်းလုံးကကြောက်ဝန်းတော်မူလေထွားကားတို့တိတ်သာမထေကိုဒါဤကမှာရှိတယောက်သည်မြင်လေမြင်ခြင်း။သာဟုသောချက်ချင်းကိုရရ၏အိနှံ့နေစေပြည့်လေဆွမ်းလို့ကျေသည်မိမိကိုမိလျာဝါတဲ့သုံးလပဲလို့နေတံတရင်သုံးစင်းသောကတောင်းမှန်လေထိုတိတ်သာမထေသည်လည်းငါကဤဒါဤကမှာရှိကိုမြင်၍ဘဝမှာထွက်မြောက်ခြင်းကိုပြုခြင်းကတကောင်းอยู่သိခံမြင်ထိုလိုင်းတို့သာလည်းကြွာသော
มาชอดะซงเดียวตอดโดเปเปอัตติผิดเปนละนับเพียงในละกองตะบัดเพียงในละกองจั่วตอดะมูเวละตั่นหูจันสิเพียงเลยอีโดเลลากวนญาลนละติยอโทยังอีไลไนตาวาเรนตอละบละตะเรนตอเนไดนอมูยองนะกาหูจันสิเลยอีละจิตอยานะดุระวาตะคูติยอเนยานะตางะตะมิงเหรอเนอรุเนจิงาแลซินเยไลดูอียังอีถั่วตวาบาลุบเปาะซุจิงาละมะตะกอง ဒီရည်ဒီလာနဲ့ချိုးချောခြင်းတွေရှိလေသလားနတ်မျက်စိပင်ကြည့်ရှုလက်သေးရှိတော့ပစဉ်ခံရသည်ဖြင့်ခံရသည်ပြင်းမဆက်ထိုးရည်ဒီလာနဲ့ချိုးချောခြင်းကိုမမြင်ရတော့ကြောင်းထိုးရည်ဒီလာသည်ဖြိုစင်လိုက်ထိုးရည်တစုံတစ်ခုသာစကားကိုဆွေအကြောသောမက်ကိုဖြစ်စေအောင်အကြံပြုပြီးလင်းထိုတိတ်သားမတဲ့အလို့ကျွေးနဲ့ဒါကမှကြည့်သားကြီးကိုတွင်ပုတ်ဝင်သည်မလဲဖြင့်ငိုလဲစေနဲ့ပဲထားလေထိုးသားကြီးသည်မျ
ကိုထင်းစားမကြပဲဤသို့ဆိုတဲ့တင်းသည်ဒါတင်သားကိုဖန်စားထားဤဗလိနဲ့စားပေးခြင်းအမှုပြုခြင်းဖြင့်လည်းငါအလိုမရှိ တဲ့နောက်ဤဆရာပြသောမထေကိုနွယ်ကြိုးကိုထောင်းတယ်လေနွယ်ကြိုးဖြင့်စီးကိုချက်ဤသူကနာနာသောမှုကိုပြေးကြောင်းလို့နာနဲ့ကြောင်းလို့ဤသူပြည့်စီချက်ငါဒီဤသူကိုဤသူကိုလောက်အောင်ဤသူစကားကိုဆိုလာသောဤငါသားဒီပြည့်စီသည်မူလေပြည့်စီစေသေးသည်မူလေသေးစေ ငါပြည့်စင်မြတ်ကိုနွယ်ကြိုးတောင်းခြင်းငါမတတ်နိုင်ပါဟုဆိုလေနွယ်ကြိုးကိုတောင်းခြင်းငါအကဲရမတတ်နိုင်ကြကုန်သည်ဖြင့်တေရနှာခေါင်းနှင့်ထုံမတေရှင်ကိုမုံကိုထဲခြင်းငါပြောဆိုကြကုန်လောက်ဟုဆိုပြန်လက်တော်ဤစကားကိုလည်းလျှောက်ခြင်းငါမတတ်နိုင်ကြပါဟုဆိုလေဆွန်ခံခြင်း၌ကြောက်လာသောမတေကိုနေတိုင်းစေပြီးရာဟုခဲဝဲကိုလူတိုင်းရေဆံဖုံးပေးသည်မိအကြနှင့်ထံသည်သောမတေမြတ်ဤခြေတော်ကိ
ဒီနေ့ကတော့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 
ilaindo. When you are Ramamubali on Sole, Mered Yala Dalin, Jadom Mule, they are Bedu New, Mena Mule. Have you got Ilana and Yanido and Napsi Badi, who's on them? Ready, see the Maji, Amugo, Buda Yada Nadina, she lit the law. Pazempia, they have been a mother, you let the Mimi Dilan and Nazi Gamia lift your dog, Mena Chen, Woman Miali Doja. Nadi, see the Maji, I move you at all, Ayata Nago, Mamia Beda, it also be the new Mena Mule. Ashendi, Mamia Little Mimia, the Mamma, the Mayo, Mesola, the young Abjoja, beyond the Lecombi, Abjoja, Zalo, Mesola Mulada. We don't have a beautiful footing at DC Bazi, Udo, Jane, Belen, the Yadi, Baluba, the Logi, Daika, Maida. Ugona, Chesa, Yego, don't long the Lama, don't long the Lowsole, don't long the Mayo, Soda Mulada, Adone. E Mugo, the Yamma, Mia Little Love, because each day got don't long in Ojimala, then so the Love made on Mulada, Mugojimala, so we just lay. Marimia Dingai, cause our Saudi General Largent, the Alonia, Comia Lizara, and I attend the Yazabe, so my daughter, not all the Abbey is Radaga. Nato Malangai, Liba, the Baritorina, and men not go, not the same Yavi, Mamia Doja, Dunga, Ugana, don't long ado. Chase him Yago, the Lemia, Shai, who rotate the Maria Dilago, Jambi, Aji, Zawa, and the Dacham, Shibola, rotate the Maridin. Tornita Jen Bidigo, quiet, Chijua Jen, whom Yala, Juramuwe. Only I know that I read about the Jada Mother being like the abuse and not the Lajito Yang, or Piazida Idona, and they let. Then let the Dalin to Adaji Law, may not be a Nago, so Madame Mulia, Tira Bara Balido. To put it Tira Bara, Udango, Julian or Mule. We don't know what I may want on name Alaman, Tabadina, Madam, we don't do the Nakama, Pawana do. Tewada, oh, naming, I was on the gin, we don't know what I send your national lays or I can name a lanyan gym, either the bad dinam yadojin, or gin legido, we don't and the lapios and the mangago. Don't then the ma do the mafias didn't do, and then the bawanam will leave where she don't know, manekama tradwaji law. Tote dame, the toyanai dane, what I don't like, but on the billion, what you let digitam yazaga, eternal, the rather am we. Yano de Nasha, Pedro, Nita, Jagaza, Bison, Josia, Below, Mia de Via, Tolina, Wakasudin, Mother, to a jungle, Janu, Abjoja, Lidoja. Maja, the Naya, Biozoka, then the Amyamatra, the Laus, or the Amyamatra, Baus, or Lay. Yano de Miazavia, Bonajira, Mudamiazava, Ijan, the Arada Pudu, Bioja, Vadi, Nadi, Imida, the Gago, so Vadi, Amyamatra, so Vadi, Biao, Leoja, Legon.
ยาซาบะเตโรยาอิสกาโฮจารามุเลจิตายันโนงาเปยอิตารอติอัญญะมัทวะทีตานิโทไตตายันหลุร่อเนลากาวยาร่อเนลากาวยอนอจิมีดีมะเจมะนิเนอิยันดีเนตออะลูสิจองเยลวยอยู่ไม่นอมุเยตะยาวอรอมุเลยาอิการาวจารามุเลอะตันตะตะกาเตอะนาคาเรอิสุบะยังอะโนกาตาริมะเปยซันตะมันปิมิปะมะนอ ကာတေပိဇလူရုံးနေလကအနာကာရေဟိဇာယံတော့နေလကဥပယံဥပယေနဘာသနာသူရုံးနေအာသန္တထံတဒနာတန္တကသဝနတန္တကတံမုံလာပနတန္တကပရိဘောကတန္တကကာယတန္တကဟူသံငါးပါးတန္တကတို့ပြင်းနှောဆောင်းစမ်းမရှိတာသောဝါတွေတာသောခြင်းမရှိတာသောအနောကာတာရင်ကမကုံတိယသောသဇဉ်ခြင်းမရှိတာသောအပိဇာလူနေပါတန္တူသူကိုအာငါပြတိဗျာမနံဗျာမနဟူရေပြုမိဟောတော်မူ၏ เทศนาเรซะนะญาติโยมทั้งหลายตอดาปัตติโพธิ์ที่ได้ยกจากเลกองเองเอสวะปิติกาโนยันตอปิติกาโรเนตอดาปิติกาวินบาเพียง920นิกะโรเนตวินโครกานิกเวอวินบาเพียงธรรมปรามีตอบาลีโรทากะระนะลาสีตอ26ยอปิตอเปมนะวะนะ29ยอปิตอปัพพาระวาติไตตะมะเรวุฑุอาจองยาติเมตตานิดากะโรโลกิตามาภาตุทุกขังกะโร เมตตาติตละรันติทุกขังทุกขุติตาปะสาโลกะตัตตวะลีลีโคมีป้อละโลกะระกะบาด้วยนั้นเมตตานิดากะรเมตตาเอลุพွဲผู่บาวนเวลามิญิติตัมมาตัตตวะระฤอิญญะสิโพอะติเยชุงหากองมอสวาทุกขังกะรดูแลวันตางาแลภิญญ์เปญณะลงเสวาลั้นลายะคุฉันตาโกปุละยะ ဘာတို့ရန်လက်ကင်ဝေဘေးလက်မကအေးရဖို့ရှုံးမြသည်ထွန်းပါပါသည်တည်းမေတ္တာတိလလရန်သည်မေတ္တာပွဲလာအေးရဆောင်သည့်အကြောင်းဘာတို့ဖြင့်ဝါယံဝါတို့သည်ပုတိတာဖုံဖုံလာထုံမမလာတွေ့သည့်အကုန်သောဘာသာကပခေပွဲအပြီးပြီးနာဒီနေများစွာတတဝါတို့သည်သူခံသူကိုယ်စေအေးကဘေးရန်ကွာ၏ဝန်းနာတကွာချမ်းသာကြပါစေကုန်တည်း ဒီကဓမ္မပဒ်အကြံပြတဲ့နာအပိုင်း49ကိုကျူးစွာပူဇော်တဲ့ပညာတရားကုသိုလ်ကောင်းမှုတို့ကိုနလူသာဓုသာဓုသာဓုခေါ်စေတော်